Đại sĩ trình thế còn nội chế mấy chị ba ya bù giờ đệ trình bày đi mà lê về không nói cũ nó mất đất cả đã bù giờ mới già là lê em mình đang cố về tan ra mà quý còn như luận na lê bị đó để đi ra ra thế để hôm ấy nên có phô bị đó bù giờ già họ nó a la la da tha nga ya ki ni ta du ma ke we ta sin na mu ye ma ga mu ti ya lu kai kwe ya nai mi pyu ro ma mu ya ra ma mu sai do ga bi Chánh đi đó mà mù nè phiền Phía mà nà lưu tâm mộng tu đô y Phú giói thư hồ khá nhu đó mù thạch bà vi thả đó Á mà tà bồ đà đà Tế xa lê bà mẹ tế yá nế Á lâu dông nó tế yá rõ mẹ đồ Thầy á mơ cú thầy á mú nhá mẹ phiếp Cô rõ rãi đã thề đề Kỳ miệng đó mù nay mà vi thả rõ Tà tà bà gà hoa đô thú bố nọ an nà đà Nhà đô an nà đà đô cú rõ an nà đà rồi nì Ý dâng nà mù tơ mẹ sva phê yá á Nà mô yô tì mẹ nô mẹ nhu chú vị Chị khô chê ni Á thư bà vệ chú sê sê mẹ tùy Chị chá bà sê gông nè đi mà cái đại đạo được giang thầy nhà nó lúc này thì mình nên khuyên thầy nhà quá tôi vẫn đang mang cái thầy bị đó nó bị nhà ạ nó cái vấn đề dân ra thì tâm ma được được khỏi đấy ào à ào em bị lên sâu mà nữa mà sống này nó giao đạo với ta được tồn tại nó và mà lên về để cái lì ta vừa kể học biết tương mai sẽ đã nó ở cái lì ta sẽ đi về à phụ nữ nam lên nhà cái tích em nhé mà lúc mà già em nhé lúc mà già mà đấy từ ba đại biến thay ra thấy cô như như bù lò mũ cái gì đã đo được rồi Thế bây giờ đó, tên ngục đồ tế hệ thế này phù mù nê vũ lá. Thế ngục đồ mát đi bài bù dê là. Thế là cô em đang khen nè, gần đây là bộ cổ trọ tế đoà bì, tế chú bì đoà bì. Thế bông đi chả nào chi chả đấy, chi ấy là chú ngô chả là. Ngô ra ý lộ lá bù lộ lá.
မျက်စိမှန်မြင်တဲ့အခြင်းကငုစရာပါလားဣဓာတိခြားတဲ့ခန္ဓာငါပါလားအကောင်ထင်တဲ့သဘောလားဟုတ်ပြီကလမရှာမနောဖွဲ့လို့ပေါ်တဲ့ဘုံကလည်းတတ္တဝါပါလားသုတ်ကန်လို့ရလားသဘောပဲရှိတယ်တဲ့ငုစရာမပါဘူးတော့နောက်စိတ်ကထပ်ပြီးတော့အာရုံယူပြီးတော့ဆုံးဖြတ်တဲ့အခါတဲ့ဓမ္မိဆိုင်ဒါရီနောက်ဘုံထောဆုံးဖြတ်ချက်ချတဲ့နေရာမှာအလင်းမလာရင်အမောဝိဇာအမောင်ဖုံးလိုက်တော့မှာနော်အကောင်ထင်နေတတ္တဝထင်တော့မှာတဲ့ငါငါနဲ့ပတ်သက်ရပတ်သက်ကြောင်းလို့သူ့ရဲ့အကြောင်းဆက်တော့မှာဟိုရငါဘယ်လိုကောင်းခဲ့တာအခုတော့မရှိတော့ဘူးရှိခဲ့ရင်ဘယ်လိုနဲ့တွေ့လိုက်တော့ကွာဟတော့ကျွန်တော်အေးမလားပူမလားအဲ့ဒါမှငိုကြရတာကိုဒါမှလို့အရာစကားနဲ့နားလည်အောင်ပြောရင်ကိလေသာဆိုတာစိတ်အမြဲမှလို့မှတ်ကြရမယ်ဆက်မလဲအမီစိတ်တဝေရှိခဲ့တော့ဒီကံကတားလို့ရလားတောင်ညာမလာရင်ဟုတ်ကဲ့နော်အမီစိတ်ကလည်းဒီလိုပဲဖြစ်ခဲ့တာကြောင့်တဲ့နောက်ဆုံးပိတ်မှာလူဖြစ်လောက်တဲ့ကံရှိတဲ့ပြောကြည့်ပါဦးသူလူတွေဟာများသောအဖြစ်ကနတ်ပြည်ကလာတာညာတယ်လို့သိရတယ်နော်ဒါရကြည့်လိုက်တော့အနတ်တွေကတေမာကျူသိကြတယ်ဒီမှာဟုတ်မှုတော့အရှိန်နဲ့ဆွဲအားနဲ့တဲ့လက်ပြကြတော့ဟာ။နောက်အပြောပါများတယ်လက်ပြမကတာခုံတာကြည့်တာများတယ်ဆုချကြဒါရင်နဲ့အချိန်ကုန်ကြတာ။ညတော့ဖြေးဖြေးနေရသွားကြကြမလာဘူးလား။အဲဆွဲအားနဲ့လာတော့ဗိမာန်ကြီးအယောင်မင်းကုန်တယ်။လက်ပန်းနေညှိုးကုန်ရတယ်။ခြံရကျွတ်ထွက်လာတယ်တော့အစိုးရကမှိတ်ကုန်တော့တဲ့။လက်တရတိပြီတဲ့ကိုယ်လည်းလက်ပြမပြောတော့ဘူးနော်။အဲ့ဒီမှာဝိုင်းလာကြပြီးတော့တဲ့အမြတ်ဆုံးဘုံကိုစိတ်ကညှို့တဲ့ဗါတယ်လေပဲဘုံပြောတာလေကုသိုလ်တွေဖြည့်ပြန်လာပါလို့တိုက်တွန်းကြတယ်တဲ့ဒါမှမလို့ဣလင်သာတည်တော့ကြောင့်တဲ့ဒီမှာတေဂာနီးမှာအမိဝိုင်းရေရေရေနမိတ်ဖြစ်ပေါ်ပြီးအိပ်ပျော်တဲ့ကိစ္စဖြစ်တယ်တဲ့အနည်းကတင်ခဲ့တယ်မနေ့ကတင်ခဲ့တယ်တွင်းတဲ့ကလေးပေါ့နော်တင်းတင်းမှစပြီးလိုက်တယ်ပြိအိမ်ပေါ်တော့ဖြစ်သွားပြီပြိတ္တိဝิญဉ်လို့ခေါ်မယ်ပြီးတော့ကံရှင်ကထောက်ပံ့တော့အမျိုးအသားတွေခက်မှန်ငါးပါးပေါ်နောက်ဆုံးပဲတဲ့နှလုံးသွေးတွေနှလုံးလေးခုန်လာရင်နာရုံအစင်ဓွားကြောက်ပါဆိုရင်တန်လာရင်နာအစင်ပြီးတော့မကလေးရထည့်ရင်တည်ပြီတဲ့ဒါပြိတ္တိအစင်လျှောက်တဲ့ညီလို့လည်းပါရမယ်တဲ့ဗါတယ်လေပြိတ္တန်လေးနော်သူချင်းဖြစ်သွားတော့တဲ့ဝิญဉ်ဆိုတဲ့ကူကအကင်းပါရမယ်တဲ့။အဲလိုမိကုန်မိဝิญဉ်ဆိုတာကခန္ဓာငါးပါးမှာဘုရုအမျိုးကိုခေါ်တာလေ။ရုပ်ရည်တော်သားပဲဟုတ်ကောင်းပြီနော်။စိတ်ရဲ့အမည်လို့မှတ်ကြရမယ်နော်။ဒါစိတ်ရဲ့အမည်ဝေဒနာတရားသင်္ခါရဘုရုအမည်တော်ဝေဒနာကေသင်္ခါရ50ဝိညာတိတင်ညာတိသင်္ခါရ50ညပါမှာအတိအကျသင်ရတာနော်အဲ့တော့စိတ်စဉ်သိတွေရေအာရုံတွားရရုပ်ရပေါင်းလောင်တော့မှဖတ်တတ်ဖြစ်တော့မှာတဲ့မျက်စိမှာဆိုရင်ဗာတိမလဲအစင်နားမှာနှာခေါင်းမှာရှာမှာကိုယ်မှာအဲ့ကြမှာလည်းပဲဒါအများနာလျောင်းတဲ့သုံးတာပါတကယ်ရတော့ဓာတ်သုံးမှာတဘာဘာထင်ရှားမယ်ဓာတ်သုံးမှာမနှောကြတော့ကြံတွေးစရာလို့ဆရာကြီးအမေ့ရှိခဲ့တာနော်ကောင်းပြီအတိတဲ့ဘဝမှာတခါနှစင်းဖြစ်တာမမေ့ပါနဲ့ဝီသီပိုင်းမှာကပင်စားတော်လာဝီသီနောက်လည်းမနှောဘူးအဲ့ဒါကိုစာကျိုးလေးပြန်ဆိုအောင်နော်မျက်စိအစင်မြင်သေးစေခန္ဓာငါးပါးသာအနံသာတိစေခန္ဓာပါဘာသာမသာစေမာယုတ်တိစေခန္ဓာပါဘာသာမသာတိစေခန္ဓာပါဘာသာမသာစေမာယုတ်တိစေခန္ဓာပါဘာသာမသာစေမာယုတ်တိစေခန္ဓာပါဘာသာမသာစေမာယုတ်တိစေ
ီနေ့ဆင်းကဘုရားမှာလဲရှိမယ်ယဟန္တာမှာလဲဘာဝတ်လို့ခေါ်မလဲဝိပါကဘာဒီအာယုန်ကြီးဟာလဲပဲတဲ့မှတ်ပါဦးပြီးခဲ့တဲ့ကံအချိန်မကုန်မချင်းပုံစံမျိုးလုံးဒါနေမှာတဲ့ဒါတွေအကုသို့အလှည့်ကြော်လာရင်အကုသို့အကျိုးပေးလာမှာပဲတဲ့မှတ်ခင်နော်ဖျားရှင်တောင်မှာပဲနောက်ဆုံးပဲဝန်းတော်လာတာကြားဘူးတယ်မလားဖေးစရာဘဝဆေးရုံမပေးပဲနဲ့မပေးခြင်းတော့ယောဂပြတ်တော့ကြောက်ဘူးညာတာနဲ့ဒေါသနဲ့တဲ့ဝင်လာတဲ့ဆေးတိုက်နိုင်ပြီတာတေသွားတော့ဝန်တာကကန်တက်ပြီးလိုက်တာအတွေ့အာလုံးဒီကိုရဲ့ချိန်ကြလာရင်ဘယ်မှာနေနေဆောင်လို့မရဘူးအဲ့တော့ခံစားမှုဒီအာယုံမှန်တယ်များတိုက်တယ်များအာယုံတွေလည်းပဲအဲ့ရှင်ရောက်လာကြတာလို့မှတ်ကြရမယ်။အဲကိုမှလည်းပဲစဉ်းစားကာယပဒါရကိုအကဲခတ်ပါဦး။ကာယပဒါရမှာကခန္ဓာ၅ပါးဆိုရင်ဘယ်လိုသိတာလဲဆိုတာအရေးကြီးတယ်။ဒါတစ်ခါတည်းပြသိကြတာနော်။မျက်စိမှာတော့အခြင်းနားမှာနှာခေါင်းမှာကြာမှာကိုမှအဲအဲ့ဒါမှာအချို့ယောဂီတွေမကျွမ်းကျင်သေးဘူး။မြစ်ကနမေးလိုက်နော်အဲ့မပြောဘူးမိမောတဲ့အချိန်ပုံစံကိုမမပြလောင်နေတာတဲ့ကဲကိုမကမြစ်စီမေးခံစားကြည့်ပါအသက်ရှူတယ်ဆိုရင်တင်းမလာဘူးလားအထုံးလည်းကြောက်မလာဘူးလားတင်းချင်းနဲ့ခံစားမှုအေးတာပူတာမသိဘူးလားအဲ့အဲ့ဒါကိုမပေါ်တဲ့ခန္ဓာ၅ပါးပဲလေပိုင်းလိုက်ပြီးတော့အာရုံရောတွေကနေရာမလက်ဆက်မနေဘူးလားအကလည်းဒီဆဲလေးရတယ်ပဲတဲ့မပြတ်အစားထွေးပောက်ခဲပြစီလာကံမဲလေးပြစီနေရဖြစ်သောကြောင့်အစနဲ့မကြအောင်ပြောလို့ရှိရင်အပူဓာတ်ထွက်တယ်လေဟုတ်ပါလားတင်းချင်းနေရအင်းလည်းရောလည်းလှုပ်လည်းဖြစ်မနေဘူးလားနေရမလက်ကိုဖွဲမိခဲ့လို့လောင်နေတာဖြစ်သောကြောင့်အင်းနာလှုပ်တာဖွဲစရာအင်းနာအားလုံးနဲ့လှုပ်တာရောတာဒီပူဓာအေးတာနဲ့အဲ့ခန္ဓာမှုအားလုံးဟာကိုယ်မှာပေါ်တဲ့ခန္ဓာငါးပါးအာယုံဖြစ်နေပါလေလို့မှတ်ကြပါသာပေါ့လားအဲ့ဒါကိုအဓိကမြူနေတဲ့အဲ့ဒါတတ္တဝါဖြစ်နေတာအဲ့တတ္တဝါမဟုတ်မှသိရမှာဒါတတ္တဝါဟုတ်မဲ့အဓိကကာလမချဟုတ်ပြီတပတ်ပေါက်ကြပါဒါဖောက်ပါမလဲဒါတိတ်မြန်နာတဲ့အချိန်မှာမျက်နှာအမူအရာကိုယ်မူအရာကပ်ပါနေတာအဲ့တော့ညာညာထိုင်လို့လို့ရှိရင်ထုံနာကျင်တဲ့ပုံများမလာဘူးလားကလေးပါမွေလေးကောင်ပဲလေဒါတားလို့မရဘူးသာပေါ့လားဖောက်ပြန်မှာပေါ့အဲဖောက်ပြန်နေတော့မှကတ်ပြီးသွားမျက်နှာအမူအရာကိုပါတာကိုငါလို့ထင်နေသူတဲ့ငါနာတဲ့ချင်းတဲ့တွေ့တော့ပြီးပျောက်ရှင်တဲ့စီပေါ်သွားတယ်တအားမြန်တာအဲ့ဒါကိုဘုရားပြောရမှလေသာပေါ့လားအဲ့တော့တေးပေါ်ရမှာဆိုမျက်နှာအမူအရာကိုပဲအဓိကထားပြီးမနှောတကားပဲရအောင်ဖမ်းရမှာညာကြည့်ရမှာနော်ထုံနာကျင်တဲ့ကိတ်တော်စူးဆိုင်ကြည့်ရဘူးသာပေါ့လားအဲ့ဒါအမှုရကိုမြောက်ကင်းဆိုင်ပြီးတော့မှငါနဲ့နာလည်းနဲ့မရောရဘူးလေ။ဟုတ်ပါလား။အဲ့မှာတရေရင်နဲ့သဆုံးတတကြီးပါရင်အချိန်လေးမှာတကယ်ကုံဆုံးတာကြည့်ရင်နဲ့နာတာမတွေ့ကုံဆုံးတာတွေ့တယ်။ဒါပေမဲ့အဲ့ဒါသိလို့မလို့ဝိညာဉ်ရှိရင်ကွယ်ဝိညာဉ်မတွေ့ပါဘူးဝိညာဉ်မရှိတာတွေ့ရမှာတဲ့။အဆုံးတတတွေ့ရမှာငါနဲ့မရောမှပြေဆုံးတာတွေ့နေမှာတဲ့။ကြကြထိုင်နေဒါပဲပြဿနာရှိတာเนาะမခက်ပါဘူးတကယ်တော့လောလောဆယ်ရှုစဲထုံစဲမှာနားလေရရပါပါအဲ့မှာကုယောဂီကြီးနည်းနည်းကြားလိုက်မျက်စိလေးလေးသွားတတ်တယ်အဲ့ဒါအခြေခံမတောင်းလို့အခြေခံပါလဲတောင်းလို့ဒါမလို့နာမမကြောက်နဲ့ငါပမာလာကြောက်ငါနဲ့စက်ကိုရထင်ပြီးတော့အောက်ခံပေးခံလို့နေတာတော့ရတော့ရတာပေါ့ဟုတ်ပေါ့လားအဲ့ဒါကညာပါဘူးလေအဲ့ပေါ့လားဖြစ်နေဖြစ်သွားဆိုအောက်ခံပေးခံတာရတော့ရတာပေါ့လက်မြောက်တာမဟုတ်ဘူးလို့နားလည်ရမယ်ဟုတ်ပါလားရတယ်နော်တည်တည်ကဆိုပေးပြီးတော့ဖြစ်နေဖြစ်လို့မတိအောင်ဆောင်လည်းရတာပဲပေါ့မတူးလေဟုတ်ပါလားအဲ့တော့ဒီကကဖရာနေတန်မမအဲ့ဒါကအလကားဟောထားတာမဟုတ်ဘူးလေကိုမဘောကာလမချမျက်နှာအမူအရာပေါ်တာကိုငါထင်ထားလို့အဲ့လည်းငါကြီးငါကိုရေငါလာထင်ထားလို့မဟုတ်လို့ဒီဘက်ရောက်သွားပြီလေညမလာပါလေကံအမြန်မှန်းတော့သိမြန်တာနော်အဲ့မှာအပြင်းထန်မနာခင်တဲ့ကူကတော့ဖြူးဆိုင်ပြီးတော့လိကျင်ထားရမှာလေ
တော့ပေါ့လားသူမျက်စိကိုမြှိတ်လိုက်တာနဲ့မကြည့်ပဲနဲ့တရင်ချင်းနဲ့ကိုမပေါ်တာမသိရဘူးလားအဲကပ်ပါလာတာဖြစ်သားပါပါပါလေးပါပဲရင်နေလေပဲကိုမူရမျက်နှာအမူရလေးပါပါလေးရှိနေတယ်တဏမခမရနှဖူးပါခမရမျက်ခုံးမှာမျက်လုံးမှာလို့ပြောလားခမရမျက်နှာမှာလို့ပြောလားခမရရင်မကြောပါလို့ပြောလားခမရဝမ်းမိတ်ခါလို့ပြောလားအိတ်ခိလို့သိညာသင်လာရဲ့ကပ်ပါတဲ့အမူရအဲ့ဒါကိုအချိန်နဲ့ထပ်ထားရတာလေတတမဟုတ်တဲ့အပြင်တောက်ဆိုအဆုံးတန်နေတာလို့နားလည်ရမှာအဲ့ညာအခက်ဆုံးပါပဲဝေယဓမ္မသင်္ခါရကလလသုံးမုံလေးကိုဘုံလိုကြည့်တဲ့ညာမှာခေမမေဘုရားကြီးတို့အကြောင်းမင်းကောဆိုတာဖိအမိရှိတယ်ဘယ်ရင်မှယဟန်တာသွားလဲဆိုတော့စီမိထွင်းနဲ့ယဟန်တာလားတဲ့ပါရဲ့လားအရှင်ခန္ဓာငါးပါးတည်သွားပြီသောတာပန်လည်းဖြစ်တော့ဖြစ်သွားပြီဘုရားဓမ္မသင်္ခါရနားတော်လမ်းနဲ့သွားပြီတဲ့တွတ်တော်ရှင်းရှင်းလင်းလင်းကြီးတကူလုံးမှာတဲ့အချိန်တိုင်းကကလတ်လို့ချုပ်ရင်းတာကိုသိဖို့ကြတော့ဟာတဲ့စီမီတောက်တာကိုကြည့်ရင်းနဲ့ငိမ့်တာလို့မြင်သွားတာတဲ့စီမီတောက်ကြီးကတောက်နေတာဘယ်လိုမြင်လဲငိမ့်တာလို့မြင်တာအခုရပါပြီတို့ကိုယ်လုံးကြီးကလည်းမိတော်ကြီးလိုပဲတဲ့သူနာမှာအလင်းရောင်ကပ်ပါလို့ပေါ့နော်မိတော်ရင်အလင်းရောင်ကပ်ပါမလားဘူးလားအဲ့လိုကိုမာလာမနောထီအောင်ပွင့်တော့တည့်ရိတ်နေအမူရပါပါတယ်တွဲရကြီးပါပဲဒီမှာတာနော်အဲ့မှာတောက်တာမဟုတ်ဘူးတဲ့သူကငြိမ့်နေတာလို့မြင်ရမှာတဲ့ဘယ်မြင်ရမှာလဲအဲမိထွန်းတဲ့သူစီမိတွေလင်းနေတယ်စစ်စစ်နဲ့မင်းနေတယ်အဲ့မိကလည်းလင်းနေတာလားငြိမ့်နေတာလားကြည့်ရင်တဲ့တကယ်ညာနေကြတာငြိမ့်နေတာလို့သိရမှာတဲ့ဒါဆိုရင်တည့်သွားပါပြီဒါဆိုရင်တော့တိပ္ပံကျင့်လို့ရသွားပြီတိပ္ပံရှိတူးကျင့်လို့ရပြီနော်ဘလို့ငြိမ့်တာလဲမေးလက်စက်တက်ကိုနားလဲလို့ရှိရင်ပူတော်နားလဲသေးတယ်မိလုံးတလုံးလေးနဲ့နေရာမှာအချက်စက်ကအတိတ်အစားထိုးပြီးတော့အလောင်းလောင်းပါတာပါတဲ့ဒါမှသိချင်ဖိတို့ညာတကယ်ကြည့်တာတို့မှတ်လို့ရတယ်စိတ်ကြောင့်မရှင်းလို့မင်းရှိပါဖျားလို့မေးတဲ့အခါမှာအမေကမှမင်းလုံးနဲ့မှာကွယ်တဲ့အစ္စဒတ်တစ္ဆကဘယ်နှချင်းပြက်လဲတိုင်းကြီးလေးတိုင်းတော့အချိန်90ပြက်တယ်တဲ့ဘယ်လောက်တယ်လဲအဲ့ဒါနားလည်ရှုလို့ရလိမ့်မယ်ဒါလေးပုံပြန်ဖော်အောင်နော်ကြည့်အောင်မင်းလင်းနာအထက်မှာကနန်းကျိုးလေးရှိပါတယ်။တန်စင်နန်းကျိုးလို့ခေါ်တဲ့အဲ့ထုံမိကဖြတ်။ဖြတ်တော့ပူပြီးတော့လင်းတာပါတဲ့။အဲ့တော့အချင်းချင်းဖြတ်ရတာတစ်ခါဖြတ်တစ်ခါလင်းတဲ့။အဲ့ဒါကိုစမနင်ကပညာရှင်ဦးချင်းကိုတဲ့တော့ပုံထုတ်ပြီးပြပေးတာအများအတွက်ပါပဲ။တစ်ဆက်ကမှဖျားပြီးတော့ဆယ်ချင်းဖြတ်ပြပါဖျားတဲ့ဘယ်နှချင်းနဲ့လဲဆယ်ချင်းနဲ့နော်။တော့လေအာခြားရှင်ဒီထာတော့ကို30ရက်ထားပြီးတယ်တခါဖြတ်လိုက်တစ်ဆက်ကနေမှ10ခါဖြတ်တာတော့တခါဖြတ်လိုက်နေရရှားရှိသေးတော့တဲ့မီးလျာပိတ်တယ်ဘုလို့ဖြစ်နေနေဘူးလားဟုတ်ပြီအမေအတိတ်အလောင်းနာမှတ်ပါပထမလောင်းနဲ့မီးရရှိသေးလားအစားထိုးရင်းနဲ့ငင်းငင်းသွားတာပါတဲ့အစားနဲ့ပါလေငင်းငင်းသွားတာပြန်မလာတော့ဘူးလို့ပြောနားလေရပါတော့နော်20ကျတော့ပုံများလာတယ်တဲ့ပြတ်တော့ခတ်မနေဘူးလားဟုတ်ပြီဒါလည်းအတိတ်တအစားထိုးရင်းနဲ့ပြီးဆုံးနေတာအဆုံးတက်တာနော်မိတွေကလောင်းလောင်းပြီးတော့အဆုံးတက်မသွားဘူးလားဟုတ်ပြီဘုံဘုံနဲ့30ကျတော့အာဟောစရာကောင်းတယ်တဲ့မိကငင်းသွားတယ်ဗျာတဲ့ပြတ်တာမတွေ့ရတော့ဘူးတဲ့ဒီပါအစရှင်တဲ့ဆက်ကို30လေးပြီးတော့မိကငြိမ်သွားတယ်ဒီမှာတော့အစ်တဲ့အစားထိုးတော့မယ်တဲ့မြန်လုံးလို့ဆက်တယ်တရားတော့ပေါ့လားရမယ်နော်ဒါလေးပြေးလိုက်ခဲ့နော်
ောကိုယ်မှာပေါ်တဲ့ခန္ဓာငါးပါးတို့ပြန်ကြည့်ရအောင်နော်ဖိုက်ခန္ဓာပေါ်ကြည့်လိုက်နော်ဒီပါအတားလုံးတဏှာဆိုတော့လည်းပဲဒီကုလုံးအနှံ့မှာတဲ့ဒီအတားလုံးဟာမတင်းခဲ့တဲ့ကလစီလေးတွေကမပြတ်ပြည့်စည်နေတာတဲ့ပောက်ကွဲနေတာဘုရားထွက်တယ်တဲ့ဘာထွက်တာလဲအောင်ကျော်ကြီးအပြည့်ဆက်ထားတာဒုနိယတဏှာမှာကြည့်နော်အမှုတက်ကအာယုံပဲလေအောင်ကြအဖျားမှလာပြီးတော့လောင်းတော့ခါမှာသင်္ခါရနေသိတော်ပေးလိုက်လို့ရှင်မက်တီလူလာပေါင်းတာနော်ပူရာလုတာကိုခံစားတာကဝေဒနာမှတ်သားတာကသိတော်ပေးတာကပိုင်းဖြတ်တည်တာကဝိညာဉ်တပေါင်းနေဖြစ်ရှင်ဖျားရဲ့နေရာအနှံ့ကိုစိတ်တစိတ်ကဘလို့ပြေးမှလဲဖျားလို့အတွေးမခေါင်းသင့်ဘူးလားအဲ့ရွေးခေါင်းရတာအဲ့မှာခေါင်းတာပဲဒီအဲ့မှာလည်းယောဂီတွေတရားရှုလို့ဘူးမရနိုင်ဘူးအဲ့နေရာလေးပဲခက်တာတဲ့ဒါဥပလုံထေရီမာကြီးတို့ခင်မမေမယားကြီးတို့ကအဲ့နေရာလေးပဲသူအမြင်ရှင်းသွားတယ်နဲ့ပြီးတာပါလို့မှတ်ပါနော်တို့လျှက်စက်ဓာတ်ကတစ်စက္ကန့်မှာအစားထိုးတာအချိန်ဘယ်လောက်လဲ90ကဲစိတ်ကလက်တော်တစ်ခါအတွင်းမှာကလေးပေါင်းတသိန်းတစ်ဆက်ကိုင်း48ပုံတို့ပေါ့အမှန်တေးတဲ့ကာလမှာတော့အကျိများတဲ့စိတ်ဆိုတော့တဲ့တက်စစ်တဲ့ပုံမြန်မလေးဘူးလားအဲမီးလုံးလေးတွေတို့လွဲမီးလုံးလေးတွေကတက်ပင်မှာမီးထုံးမကြတော့အပြစ်ချီလိုက်တယ်ကလုတ်ဖွက်လိုက်ရင်ဒီပင်လုံးမလင်းဘူးလားသဘာဝနဲ့ပေါ့လားတစ်လုံးစလုံးမှာသွားတိုက်ကြည့်တစ်လုံးချင်းမှာလည်းပဲအကျိ90အစားထိုးရပဲလေအဲ့တော့မှတ်ထားပါဒီကုလုံးအပြစ်နေရာမလတ်ကိုလောင်းနိုင်တယ်လို့မှတ်ထားရမယ်။အဲ့ဘုရားကကိုမပေါ်တဲ့ခန္ဓာငါးပါးဖွဲ့မိခဲ့သူလို့အမိန့်ရှိထားတာ။ဘယ်အမိန့်ရှိတာလဲ။ဒီကုလုံးအပြစ်နေရာမလတ်ကိုပြန့်နှံ့ပြီးတော့လောင်းတာပါတဲ့မြန်လုံးပါလေ။ဟောပါ့လား။တစိကပတ်ပြီးတဲ့ထင်မှားသွားလိမ့်မယ်။မြန်လုံးလို့ဟောပေါ့လား။သိစိတ်တက်ကလည်းတခုချင်းသွားတာနော်မြန်လုံးတော့ဟာအပြည့်ကိုမိလုံးတွေကိုအကုန်လင်းနိုင်တယ်။သဘောပေါက်လား။ဒီတိုင်းပဲမျက်တော်တစ်ဖက်အတွင်းမှာကလေးတည်းကဖြစ်သွားကြောင်းတက်ရှူလိုက်တဲ့နဲ့အပြည့်လောင်တာပဲပေါ့။နားလည်မလား။အဲ့တော့ဖွဲမိခဲ့သူလောင်နေတာမှာအကျိုးတရားပါလဲဆိုတော့တဲ့လှုပ်တာတိတာဟာအာခန္ဓာ၅ပါးပဲ။ရော့သွားတာတိတာလည်းခန္ဓာ၅ပါး။ထင်းထင်းနဲ့လောင်တာတိတာလည်းခန္ဓာ၅ပါး။အဲ့ဒါပြဿနာမရှိဘူးတတ်တာမဟုတ်ဘူးလေ။အဲမတိတာကနူးလို့အားကြီးတယ်တိတ်မြန်တော့နှုတ်စိတ်နှုတ်စိတ်တည်းကတူလုံးမြန်လို့အသားမြန်တော့အားဖွက်လိုက်တယ်တဲ့မနှောမှာကမင်းတပတ်ဆက်ကမကြည့်နော်မနှောမှာကြတော့အားတဲ့ပုံပေါ်တာတဲ့ဖွက်တာတအားမြန်တာဖျားမှုတာအသေးစိတ်ပြနိုင်ရတာအဲ့ဒီအခက်ဆုံးနေရပဲအလောင်းတော်ဘွားတုန်းကတောင်းငင်ပြနိုင်တဲ့ကဘာဖောက်မြင်နေတဲ့သူ့တော့စိတ်အခြေမရင်နိုင်ခဲ့တော့ပိုင်းခြားမတိခဲ့တော့ဒီနှစ်ခုအဆက်ကိုဘလို့မှမတိခဲ့ဘူးလက်မှတ်ကြပါဝိသီပိုင်းခေါ်တယ်နော်ဟိုမှာမပြတ်လောင်နေတယ်လောင်ရင်းနဲ့သိမ့်မြန်လွန်းမြန်လို့ဒီမှာပေါ်လိုက်ဒီမှာဖွက်လိုက်ညာမြန်လွန်းတော့ရှူနေစမ်းမှမျက်နှာမူရာပေါ်တာကိုဘလို့မှပိုင်းခြားမပြတ်နိုင်ခဲ့ဘူးလက်မှတ်ကြပါသဘောလားအဲ့တော့ဒီမှာလည်းတတ်သဘောဖြစ်တော့ကြောင့်တတ်သွားပါလားအဲ့မှာမျက်နှာမူရာပါတယ်ဆိုတာကိုဘုန်းတော်တွေကလုံးဝမသိတာပိဋကစာပေကိုလည်းမလေ့လာတော့ဟာကလာမကြဖြစ်ပါလေလို့လုံးဝနားမလည်ခဲ့တာသဘောပေါက်ရလားအဲ့မှာရင်ငါမျက်နှာထင်ထားတယ်ငါကိုထင်ထားပြီးမျက်နှာရငါလှုပ်ထားပြီးတော့ငါကတရားရှုတယ်လှုပ်နေရောငါကိုတည်းဟာငါတိုက်မယ်ပေါ့သဘောပေါက်လားလို့ထင်ထားတော့မှန်လားမလားငါကိုတည်းကထင်ထားတာကလေးတည်းထင်တာလေဘိုက်ထဲကနားတယ်ပေါင်တည်းကနားတယ်ခါတယ်မသိဘူးလားငါလည်းပဲတရားထင်တဲ့အခါငါကိုတည်းကဝင်တာထင်ပြီးတိုက်မယ်ဆိုတဲ့ကလေးတည်းပဲရှိသေးတာပေါ့ရပြည့်တဲ့ရောက်တယ်လားဟုတ်သေးဘူးအဲ့အတ္တိကမှားနေတယ်လေဟောပါလားအဲ့ဒါအစွဲနာနေတာတဲ့ဝေးတောင်းနေခွေဒီအမြင်ပဲမဟုတ်တဲ့အမြင်ပဲပြန်ပြန်ပေါ်တာအဲ့ဒါသူကကြိုးစားရမှာနာတရားနာဟိုအမြင်မဟုတ်ပါလားလို့နားလည်ရမယ်နော်မနောတရားထီကမှာအချင်းချင်းနဲ့တင်းလာရွက်လာလဲဆိုရင်ကိုယ်မှာဖွင့်ပြီးလောင်းတာတေချာသွားပြီခန္ဓာမီးညာလုံးနဲ့အဲ့မှာကပ်ပါလာတဲ့ကလမချားပေါ်တဲ့မျက်နှာအမူအရာဝဲတဲ့နေတံမမနေတော်ဟာမတမိနာမအဲ့ဒိန်သွားရမှာလေဟောပေါ့လား
ဒီနေ့ပေါ်လိုက်နှာခေါင်းယမနာအေကတန်လျက်ကဲ့သို့တို့ဘုရားမဟုတ်ဘူးလားဟုတ်ပြီခန္ဓာ၅ပါးအမျိုးမမင်းနဲ့နော်ယုတ်ကဖောက်ပြောင်းမှုသဘောရေမျိုးကဲ့သို့ဆက်စုတင်ညာမှတ်သားမှုသဘောတင်ညာဘက်ကကြည့်ရင်တန်လျက်တူပဲလို့ဟောထားတာတွေ့တယ်မလားတန်လျက်ဆိုတာကအကောင်ထယ်လားအငွေ့လားတကြီးကြီးနဲ့ဖြစ်နေတာလေတတ်တော်ဟုတ်သေးလို့လားအဲ့တိုင်းပဲတဲ့ရှူလိုက်တန်နဲ့တင်းတကြီးကြီးနဲ့မျက်နှာအေးပါပါလေးလက်ရှိအမှုအေးပါပါလေးပေါ်တာပေါ့အဲ့ဒါကိုငါ့ကိုငါ့မထင်ဖို့အဓိကတဲ့တော့ပေါ့လားတကြီးတတ်တော်မထင်ဖို့အဓိကရမလားမြင်ငါတရားထိုင်တာဟုတ်လို့လားငါရှိတာဟုတ်လို့လားငါမဟုတ်ကြောင့်တတ်တာမဟုတ်ကြောင့်ဘုရားကနှလုံးသွင်းခိုင်းတာပါတဲ့ဘနော့အမူအရာပေါ်တာကိုနောက်စီကအမှန်တိုင်းဘုရားပြည့်တာပေါ်လဲပေါ့ဒီပါနောက်စိတ်ကတဲ့ဆုံးမြတ်တဲ့ခါမှာအလင်းလာရင်အမှောင်လာသေးလားအလင်းအနေတဲ့ကြည့်တဲ့ခါကျတော့မှဉာဏ်နာနဲ့ထောင်တာပါလို့မှတ်ကြပါဉာဏ်နာနဲ့ပါလေထောင်တော့ရှင်နေစေကာလတွေတရေရေနဲ့ဗောဓိမျက်နှာအမူအရာကိုယ်များအားလုံးဒီတကားပြောသွားလားခမည်းပိုင်နာပါငါပါလို့ပြောသွားလားဘာလို့မပြောသလဲလို့မြင်တဲ့ခါတတ်တော်ဟုတ်လို့လားမဟုတ်လို့လားဆုံးကြိမ်ထားလို့ရလို့လားဟုတ်တယ်အချိန်နဲ့ကြည့်တဲ့အခါမှာအဆုံးတက်သွားပြီခုနကအဟောင်းလားအစ်စ်တက်လားတက်တကလည်းပဲအဟောင်းမရှိတဲ့တော့တေးကြသွားပြီလောင်ရင်ကုန်တဲ့အိမ်မှာအချိန်နဲ့အချိန်ကုန်လို့လို့ပဲအိမ်နဲ့ထီးရင်ပြောက်လောင်ရင်ကုန်အပေါင်းအားဖြင့်တဲ့တို့တို့ဟာမိဘုံကြီးလို့မိလုံးကြီးလို့ပဲအရေးအမူအရာပေါ်နေပြီလေမိလင်းရင်အလင်းအောင်ပါရမလားအဲ့လိုပဲကိုမလောင်မနောထီအောင်ပွင့်အောင်လောင်တဲ့သဘောတရားအပေါင်းဒီအဆုံးတန်နေတာပါလို့ညာလေးတဲ့လိုက်ရုံပဲလေလိုက်နိုင်လားနာတရားနာကဲလုပ်ကြည့်ပါဦးမြစ်စီမိတ်ပါဦးမိတ္တနာမဒီကုလုံးအပေါင်းအားဖြင့်ဖွဲပုံကြီးလိုလောင်တာတဲ့ဖွဲပုံလောင်ရတယ်အချင်းချင်းနဲ့မေရအငွေ့တွေပေါ်မနေဘူးလားအဲ့ပမာလို့ဘောမီးလင်းလေအလင်းရောက်ပါမနေဘူးလားမနှောထီအောင်ယူလေအဲ့တော့အချိန်နဲ့ပုံလိုက်ပါရှူစေအချိန်မှာထောက်ချောက်လောင်ရင်ကိုထီရင်ပြောက်ပါပဲလုံးဝစကားပြောမသွားပါဘူးမလာတော့မလာနေတယ်နော်ထီရင်ပြောက်လောင်ရင်ကိုရဲနေတော့အဝကဲမော်ရေးတန်းကြသလိုအဆုံးတန်နေတာပါတဲ့ငြိမ့်နေတာပါပြီးဆုံးနေတာပါမျက်နှာအမူအရာကိုများငားလို့မပြောပါဘူးခမည်းနှခေါင်းမှာခမည်းပါးစပ်ပါလည်းမပြောပါဘူးတရေရင်နဲ့လုံးဝတိတ်ဆိတ်လို့ပြဆောင်ရင်ကုံဆောင်ရင်ပဲရှိပါတယ ဒီသင်္ခါရငြိမ်းပါလေစကားမပြောပါဘူး
ုနေတေအကုန်တန်းလန်းထားကြရမယ်မတည်တဲ့ငါတို့ထင်ထားတဲ့အလားစားကိလေသာကိုလည်းပဲပယ်ရပါတယ်နောက်ဆုံးတေးခြင်းတဲ့ဒါနာကွေပညာအပြင်နဲ့တေးပြီးသားလို့တုံ့တွင်ထားပါတယ်ပရမတ္ထသဘောတကယ်အတရားလေးပဲရှုရဲမှာပဲမနတကပွင့်အောင်လောင်းပြီးတော့ပြီးဆုံးနေတာပါအချိန်နဲ့ထပ်ကြည့်ပါမယ်။တောင်းဆောက်ကုန်ဆုံးနေတာပါ။ရဲနေတဲ့တောင်းကမှရေတန်းကြပြီးတကယ်တောင်းဆောက်လူဆက်မှလည်းတောင်းဆောက်ဆုံးတန်နေတယ်။ထောက်ဆဲအချိန်နဲ့သူတောင်းဆောက်သူပြီးဆုံးနေတာပါ။ငြိမ်းစေမှလည်းတောင်းဆောက်အချိန်နဲ့မြပြီးဆုံးနေပါလေ။ပြန်မလာတော့ပါဘူး။ပြောတော့မှမလာတော့ပါဘူး။ကျုပ်ရဲ့ကာလမှာလည်းစကားမပြောပါဘူးစကားလုံးမရှိပါဘူးထောက်ဆဲကာလမှာလည်းစကားပြောခြင်းမရှိပါဘူးတကယ်ကြီးနဲ့ပြီးဆုံးခြင်းကုန်ဆုံးခြင်းတော့ဖြစ်ပါတယ ero ma pye ma paw la ka ba hu atit atit law yin ko yin pya pa ma pya la paw lo ba hu sin ye a song ne khanda la ba ye a song niyoda che ma set twa da hu niyoda kho la pi song yin kong song yin pa dong ma ma set twa bu de ဝိပါကဝိကေနောက်မှာတဲ့ကိလေသာကိုမလိုက်တော့တာပြောတာပါတဲ့ဝါယဓမ္မသင်္ခါရအပ္ပမရိဏဓမ္မတိတာဒီမျိုးစိတ်ဒီကုသမအတွက်တဲ့မျိုးစိတ်သာတိကုံတဲ့မျိုးစိတ်အတ္တိဖြစ်ပါတယ်တန္တရာအစုံဘဝအစုံပါပဲဒီဟောင်းလေးကြီးကျွတ်တယ်လည်းမလားဟုတ်တယ်တည်းပြန့်နှံ့နေပါလေလို့အမှန်သုံးသပ်နိုင်ရမယ်ပိဿကနာတမတိကြီးခေါ်ပါလေ
ေဝီလေးမျိုးလုံးဖွင့်ရမယ်နိုင်ရှင်ခံစားပြီးတော့သုံးသက်ချက်ပြန်သုံးသက်ရအောင်နော်ရှင်မတဲ့ဆိုညံတဲ့ရေမဲထိုင်ဝင်ကြတိတ်စိတ်တယ်မထင်ရဘူးလားရပါတယ်ကိုယ်တိုင်လည်းပြောစရာကမရှိပါဘူးအဲတူတော့ဒီညတွေဖုန်းလို့အစက်သေးအကြာကြီးအမြဲမရတဲ့အကြောင်းအားလုံးကမတွေ့ရဘူးလားမရတာသိကြပါတယ်အဲဘာကြောင့်လဲမေးတော့တဲ့ကိုယ့်ရဲ့အတွေ့အကြံမှာကိန်းထားတဲ့တတ္တိယကိလေသာတတ္တိယအများမနေဘူးလားဘယ်လည်းတိုင်းတဲ့ဒီလိုအာရုံပြန်ဆွဲတော့အားပြေးတော့နေခေါ်တယ်ငါပဲပြန်ပြန်ပေါ်တာပေါ့နော်အဲ့မှာဘုန်းတို့အမှန်တန်ကိုပဲဘုန်းကံကြီးလို့ဒီဖျားပေးတဲ့အတိလေဝင်ခွင့်ရတာလို့မှတ်ထားနော်။ရင်လင်းပြီးနေတဲ့ချိုးတဲ့ရေကန်တစ်ခုမှာတိုက်မော်အောင်မယ်တဲ့။ဘာအောင်မလဲ။ဧတောက်ရှင်တော့ကန္နာကထာရေရောရိုးဖင်နဲ့မှွေတော့နည်းနည်းကျဲမသွားဘူးလား။ရေမြင်တော့ခတ်လိုက်တယ်ပြီးရင်ပြန်ဖုံးမသွားဘူးလား။အမွေနာသေးတော့ဟာတဲ့။တခါပဲခတ်လို့ရတယ်ပြန်ဖုံးတော့ပေါ့။ဟုတ်ပါလား။ယောဂီတွေကကျိန်ဖန်များစွာမှွေမယ်ဆိုရင်တဲ့ပိုကျဲမလာဘူးလားကြာကြာတောက်လို့မရဘူးလားအဲ့လိုပဲအစမှုလို့အချိန်ကအစမှုလို့တဲ့ကျိန်ဖန်မြတ်စွာပွားတာနေသေးလို့ဣတိတာလည်းထူသေးလို့ဒါမှမဟုတ်ကြာကြာမရတာလည်းမှတ်ထားရမယ်ဟုတ်ပါလားကောင်းပြီဒါမှမဟုတ်တနည်းအားဖြင့်ဘုန်းတို့ဘုရားဟောပြန်တယ်တဲ့ဒိဋ္ဌိကျိုးချီတယ်တဲ့တဏှာရည်တဲ့မျောခံရတဲ့တတ္တဝါတွေဟာဘုသုံးမမထွက်နိုင်ဘူးတဲ့ဆင်းရဲတယ်လို့ပြတယ်နော်အဲကြိုးချီပုံလေးကိုခင်ဗျအမိရှိတာလေးကအာဟောစရာကောင်းတယ်တတ္တဝါထင်လိုက်တာနဲ့တိတ်မြန်နဲ့တဏှာရည်တဏှာဆက်ကပြန်ဆက်တာပဲအဲဆက်တာမဆက်တာဘူးခံစားကြည့်ပြီးဘူးလို့လားဒါတိဘူးလဲစဉ်းစားစဉ်းစားအခုနေပုံတို့မေးစီမိတ်ပြီခဏလေးနော်မိတ်ထားပါဥနေတင်အကုန်အဲ့အဲ့တဲ့နှလုံးသွင်းပါဦးပြည့်လည်ပါဦးနောက်ဆုံးတေရင်လို့စိတ်ကိုတကယ်တေရင်စိတ်ကိုချထားပါဘိုးရင်လည်းတကယ်တော့ရှိတော်လည်းမရှိသူလိုပါပဲတဲ့ပဆိုင်တော့ပါဘူးအမေဖေယူကမတော်လည်းမရှိသူလိုပါပဲလူတရားစကားမပြောပါဘူးတဲ့တိတ်ဆိတ်နေပါတယ်ပရမထသဘောခန္ဓာငါးပါးလည်းကိုယ်မှာဖွဲ့မိလို့တဲ့အင်းလည်းရောလည်းအပြည့်လောင်တာလည်းတတ်တော့မပါပါဘူးအကားမပြောပါဘူးတရားဤနဲ့ကပ်ပေါ်နေတဲ့အမနာမြန်တဲ့အမှုရာလည်းပဲတန်လျာလို့တဲ့အကားမပြောတဲ့အပြင်နဲ့အချိန်နဲ့များပြီးဆုံးနေတာအချိန်မှဘုန်းတို့ငါပိုင်တဲ့အိမ်ရှိတယ်ငါအိမ်ရှိတယ်လို့စကားပြောဖို့ကြိုးစားကြည့်ပါအတွေ့အကြုံတော့ငါအိမ်ရှိတယ်လို့ပုံဖော်ပြီးတော့အတွေ့အကြုံပြောကြည့်ပါကြိုးစားကြည့်ပါညမကုတ်လာနေမယ်ဒါကြိမ်းတဲ့မိကျော်ရင်းရင်းကျော်တင်းလာလိမ့်မယ်။အောက်ပိုင်းမိဆုံးကျော်တဲ့အစကောပေါင်းကတင်းလာလိမ့်မယ်။ခင်းနေလည်းပဲတင်းပြီးတော့အူရန်ထွက်လာပါလေ။အဲဒိဋ္ဌိကျိုးချီးတယ်ခေါ်တယ်။တတ္တဝါထင်းလိုက်မှအကောင့်ထဲထင်းလိုက်မှမြဲတယ်ထင်းလိုက်မှတင်းလာမှစကားထွက်တာဆိုမှငါငေါက်ကလို့တဏ္ဍာဆက်ပြီးလို့ရတာတဲ့တဏ္ဍာတသမလိုပဲတဲ့အိမ်ဆောက်စရာတက်သားတွေတိုင်းနေပြည်တွေပြေးမှဆောက်နိုင်တာရှင်ရတ္တဝအကောင့်တွေထင်လို့တင်းဖွယ်ပြီးတော့မှဆက်ပြီးလို့ရတာပါနည်းနုလာပါပြီတိမ်မွေးတယ်ဒီအဆက်ကိုရအောင်ခံစားနေနေကြည့်ပါသူပြောတော့မယ်ဆက်တော့မယ်ဆိုရင်တင်းရပါသေးတယ်ချီရပါသေးတယ်မြောင်နေဆိုမျိုးလုံးတိုင်းမှာကြိုးရှိနေတင်လာပါလေ။မိရင်းညီမချင်းကြိုးတင်လာပါလေ။ဤသို့ကြောင့်ပေါင်းရတင်ဖွဲ့ချီ။ရ
ญาญญาตีนတော့မှာญาญญาဆက်လို့ရတာတဲ့မရောတော့အကျိုးတွေရောလို့တတ်တော်ဘုရားလို့အထဲမရှိတော့ဒီလိုဒိဋ္ဌိကိုပြီးနေမယ်ဆိုရင်ဆက်လို့ကိုမရပါဘူးလို့နားလည်ရမယ်ဒိဋ္ဌိကိုအတင်းရောဒေသာပါတတ်တော်မလို့စကားမပြောတာအမှန်တည်းလို့ဝရရမှာပေါ်နေတဲ့အချိန်မှာတော့ကိုရောလို့ တင်းလို့မရပါဘူး။အမြဲမဝင်လာတဲ့တဲ့တင်းပြီးသားဖြစ်နေပါတယ်။ရှင်ပြီးသားဖြစ်နေပါတယ်။ဒါဆိုဆက်နေပြီ။ဟောတိတိကျိုးချီလေရဲ့တုံ့နှောင်ပြီးတော့ရေထဲမျောတဲ့မျောခန္ဓာပုဂ္ဂိုလ်ဟာမျောမျောမျောလို့ဝဲတဲ့လဲလို့ဆင်းရဲမဆုံးဘူးလို့ဘုရားအမိရှိတာပါ။ ญาติไทยเนี่ยเนเนจาลาบีแล้วเฉิงกาละซ้ายขึ้นแก่ในปุพพะตอจนลาบีนาจนลาบีผิดตัดไปเฉิงกาละเปลี่ยนซ้ายขึ้นขันยะเองตอจนมีนาจนมีเออปี้มะเลยดูต้องตาเนี่ยตุยต้องดูตุยต้องน่ะบาเป้กิเลสตัตติเนี่ยเปลี่ยนพอไปเลย ကာလလွတ်နေရမယ်ချိန်ကာလမရှိရပါဘူးညနေမှာတည့်ရည်နဲ့ဆုံးသက်တာမြင်ပြီးလွတ်မြောက်နေရင်ချိန်ကာလဆံမပေါ်တော့ပါဘူးပြီးဆုံးရင်ကုန်ဆုံးရင်မှာပဲတဲ့ဒါသူချင်းနဲ့ပန်းနဲ့အဆုံးပဲတဲ့ဝိကေအဆုံးရောက်ပါပြီဒါအဆုံးရောက်ပါပြီ ตัวนี้น้าတော့แม้ลูกพญาตาก็ပြောလိုက်แม้น้าอู้แม้ลูกပြောလိုက်ตาเนี่ยสมองนี่กုတ်ลาเลยตะไคร้ไปแล้วต้องชาจะจ่อยเลยอเส้นเนี่ยเตียนลาเลยอมุญญาพี่อ๋องตัวไปแล้วปะกงย่อยมีสงย่อยป่องย่อยเลยเตียนไว้ชี้ပြီးတော့ตัดตัวเทนั้นเนี่ยเสร็จลาล่ะบาตาอาญามาเลยทีนี้ดูชี้คันได้อย่างนี้คือยามละกันแม้ ဘုဒ္ဓမပြန်လဲတော့တာပဲခင်ကလည်းစာယူခံရတဲ့ပုဂ္ဂိုလ်နဲ့ပါသွားပြီငါမဟုတ်ကြောင့်တတ်တော်မဟုတ်ကြောင့်အပိုင်တိရမယ်နော်သိစေပြတ်သဘောတရားလှုပ်တဲ့အေးတဲ့ဘုရားသဘောတတ်တော်မဟုတ်တို့လို အေးပေါ်တဲ့တန်တရားလို့ပေါ်တဲ့အမှုရလဲငါလို့မပြောဘဲနဲ့အချိန်နဲ့အမြအဆုံးသတ်တာ။တောင်းရင်ကုန်ထီးရင်ပြောက်ပါတဲ့။ဝိပါကမပေါ်တော့မဟုတ်ဘူးနော်။ပေါ်နေတယ်ညာနဲ့ကြည့်တော့မှထီးရင်ပြောက်တောင်းရင်ကုန်တဲ့ပြီးဆုံးရင်ကိုနှလုံးသွင်းတာပါ။ဒါဘုရားရှင်က ဟောရတယ်မှာသင်္ခါရတို့အမိရှိကြတာ။ရလောက်ပြီမျိုးပြန်ဖွင့်ရမယ်။ ဒီတိုင်းကိုဘုံတော်မေးမယ်เนาะချောင်းဆိုးလဲပဲညာနဲ့ကြည့်ရင်တခြားလားခန္ဓာ၅ပါးလားချောင်းဆိုးလို့တရားကအနှုတ်ဆက်ဖြစ်တဲ့ထင်မှန်လားမှားလားဟုတ်တယ်ရှိတာလဲပဲတိတဲ့သဘောတခြားလားခန္ဓာ၅ပါးလားအဲ့ဒါတရားထုတ်လိုက်လွတ်သွားတယ်လို့ထင်မှန်လားမှားလားဘယ်လိုဖြစ်ဖြစ်လေဒီပါရှုကံကြီးပဲပေါ့
တော့ဘောလဲချောင်းတို့ချီလို့ဒေါသဖြစ်ပြီးဟိုနှောက်ချက်ဖြစ်လိုက်တာဆိုတာမှန်လားမှန်လားအဲ့ဒါလိုလားလေတော့ဘောလဲနောက်ဆုံးပြီးကဲလက်ကလေးမြောက်လို့လမ်းလျှောက်သွားတယ်ကဲလျှောက်စဲမှလည်းပဲလောင်မနေဘူးလားတခြားလားခန္ဓာဖြစ်ပြလားမပြလောင်ပြီးဆုံးသက်တာနှုံးသွင်းနေရမှာပဲလေဒါဆိုအမွေရာလေးမှရှုလို့ရပြီထိုင်တော့ခဏဟုတ်ပါမလားတော်နေပေါ့လားအဲနားလိုက်ပြီဆိုရင်ဒီညတို့တတိပ္ပံကျင့်နေစတော့မယ်ဟုတ်ပေါ့လားအဲတို့ထားရမယ်ဆိုတော့ကထားရင်အေးနေတင်းပြီးတော့လောင်းတာမရှိဘူးလားအဲ့အမူအရာတွေကအချိန်နဲ့ညပြီးဆုံးမသွားဘူးလားငကားပြောသွားလားအဲ့လိုရတယ်ထုတ်တတ်ပြီဟုတ်ပေါ့လားအဲ့တော့အဓိကကတော့ညံတဲ့နေဝစီတင်ခါတာငိမ့်နေစကားပြောစရာအကြောင်းရှိလားတတ်တော်ထင်းလဲလို့တင်းလာမှဆိုက်ပြီးစကားပြောရတာကျိုးချီလဲလို့တင်းမှာနော်ပြန်မောင်းကျိုးတဲ့မိတင်းလာပြီဆိုရင်တော့ရောမရတော့ဘူးတဲ့ဆက်တော်မှာပဲတော့ပေါ့လေအရှိရှိတိုင်းဆုလို့ရှိရင်တင်းတာရော့သွားပြီတဲ့မန်ရော့မန်နာမရှိတော့ဘူးနော်ဒိဋ္ဌိမရှိတော့ရော့တာပြောရတဲ့စကားလည်းမရှိစကားပြောဖွဲ့လို့လည်းမရတော့ပါဘူးတဲ့နားလည်မလားညံမလိုက်ကန်နော်ညံလိုက်ကန်လာပါမလားမိတဏ္ဍာရှင်အကင်းပါရမလေးတဏ္ဍာရေညာဆိုပါဦးတရားမွန်သားဖြောခေါ်ကြည့်ပါဦးတရားမွန်ဖြောကြည့်နော်မမေ့နဲ့လေတဏ္ဍာရေမာနရေအဲ့ဒါအမြင်မှားဒီပါတဲ့အမြင်မှားလာရင်ပြည့်အလင်းလာရင်အမှောင်လာသေးလားအဲ့ဒါသူကမယူတော့ဘူးလေမယူဘဲနဲ့အဆုံးသတ်တယ်မြင်ဒီတဏ္ဍာလာသေးလားမလိုက်ဘာပေါ်တာတော့နိဗ္ဗာန်ပေါ်နေပြီလေနိဗ္ဗာန်စကားလုံးကမြင်စရာဟုတ်ပါမလားအဲဘုဒ္ဓံဘုဒ္ဓတော်ပတ္တိတဲ့အရှိကိုအရှိတိုင်းညနေမြင်နေချိန်မှာခန္ဓာညောတာပေါ်နေချိန်မှာတိတ္တနာလာသေးလားအမေတွန်းဖယ်စရာလိုလို့လားရတယ်နော်အကုလိုခြင်းနဲ့ပန်းနေရောက်နေပြီလေတဏ္ဍဆက်ပြတ်တယ်ဆိုတာဇာတိကုံဒီဘုသုံးမတွန်းနေပြီပေါ့တော်ဆုံးပြချက်အပိုင်ချလေးမူရဲမတိတိုင်းအာထုတ်သွားတော့ဆက်လက်ကြရလားကဲနားပေးမယ်နော်ခဏနော်ရုပ်ရှိကြလားကဲဧကတဘုရားရှင်ဟောကြားဆုံးမတော်မူတဲ့ဒါခုပါကနောက်မှာမနက်မြန်ပါတယ်တဲ့နောက်စိတ်ကအမောင်လာရင်အလဲမလားအမောင်လာရင်ဘဝိခရကူသွားလေဣလိတာဝောဒါစဉ်ကံမဟုဝိပါကသွားပြီအရှိကံပေါ်တာကဝိပါကဟောမနှောဒီမပေါ်ဘူးလားနောက်ထိပ်ကလက်ခံဆုံးပြတဲ့အခါမှာအမောင်းလာရင်ဣလေတာဝကံမဟုဝိပါကပေါ့အမှန်တန်ဆင်းတဲ့မဆုံးနိုင်တဲ့ထဲသွားပြန်သွားပြန်ပြီဟုတ်ပေါ့လားဇာတိမကုန်နိုင်တော့ဘူးတဲ့ဆင်းရဲဆက်သွားမှာလို့နားလည်ရမယ်နော်အဲ့တော့အမူအရာထဲမှာတောက်ဆိုတတ်သွားမဟုတ်ကြောင်းတည်နေမယ်တိတ်ဆိတ်လို့စကားမပြောဘူးအချိန်နဲ့မြပြည့်စုံတာဆုံးသွင်းပြီးပါပြင်ညာရမယ်ဟုတ်ပေါ့လားစကားပြောလားပြောပါဘူးစကားပြောလာတဲ့ဆိုရင်တော့တဏ္ဍရဲ့မာနတို့ဒါစီဘာဝဲဖြစ်ပြီလဲဣလေတာဝကာမဝဘာအဲလေပြီလို့မှတ်ပြီးတော့ဟုတ်ပေါ့လားဒါကိုကျွမ်းကျင်နေရမယ်နော်အဲဒါမြင်ဤကဲတော့ပြရားသာနတ်ထောင်လေးအမူအရာတိုင်းမှာသူမပွားများရင်းနဲ့ပွားတိုင်းပွားတိုင်းမှာကြွေးဟောင်းလေကြည်ဣလိတာကွန်ခန်းပွားများအထုံညပါစေနောက်ဆုံးအရဟတဖို့တဲ့ပေါင်းမြောက်၍ခန္ဓာဇတိငိမ့်နိုင်ကြပါစေ